မင်္ဂလာပါလို့မရှင်စာနေခါဒီနေ့ကွင့်တီကိုတုံလေးလုပ်ပြမယ်ထိုင်းမှာခေစားနေတဲ့ကွင့်တီကိုတုံလေးပေါ့ရှင်ဒါကတော့ခယုစီပါခယုစီကိုကျမထပင်းစာစွန်းနဲ့ပဲချိန်သွားမှာဖြစ်ပါတယ်ပထမတစွန်းဒါကဒုတိယတစွန်းပြီးတော့ဒါကတတိယတစွန်းမှာရှင်ခယုစီမတုံးညင်ဘူးဆိုရင်ကျမတို့မှုစီတုံးလို့ရပါတယ်ရှင်စုစုပေါင်းကျမဒီမှာ၄စွန်းထည့်ပါတယ်ရှင်နောက်တစ်ခုကကြတော့ငရုစီပါငရုစီကတော့လေဘယ်မျိုးစားငရုစီမဆိုရပါတယ်ရှင်ကျမကတော့ဆေးရချသုံးနေကြဆိုအိမ်မှာရှိတဲ့ဆေးရချပဲကောက်ထည့်လိုက်ပါတယ်အဲ့ဟောကျမကထမင်းစားစွန်းနဲ့ပဲချိန်ပါတယ်ရှင်အဆက်စားကျင်တယ်ဆိုရင်ပို့ထည့်ပါအဆက်မစားကျင်ဘူးဆိုရင်တော့နှစ်စွန်းသုံးစွန်းဒီလောက်ပဲထည့်ပါအဆက်ပြင်းပြင်းကြိုက်တယ်ဆိုရင်တော့လေးစွန်းလောက်ထိရပါတယ်ရှင်နောက်တစ်ခုကပဲငံမြိုင်အပြစ်ပါအရာအတွက်ကျမတို့ထည့်ရမှာဖြစ်ပါတယ်ပဲငံမြိုင်အပြစ်ကိုထမင်းစားစွန်းနဲ့တစွန်းစားထည့်ပါတယ်ပဲငံမြိုင်အကျဲထည့်ပါမယ်ပဲငံမြိုင်အကျဲကိုထမင်းစားစွန်းနဲ့နှစ်စွန်းစားထည့်ပါတယ်ဒီအစိမ့်ဘက်ကလေးတုံးတာကသူအချိုတက်ပုံများတယ်ရှင်ဒါကြောင့်မို့ဒီအစိမ့်ဘက်ကလေးကိုတုံးတာပါရှင်နောက်တစ်ခုကကြတော့တခြားထည့်ပါတယ်တကြားကိုတမင်စာစုံနဲ့တစုံစာထည့်ပါတယ်ရှင်။ကိုတီယိုအများစုကတော့ဒီမှာတကြားသုံးကြတယ်ရှင်။ဒါပေမဲ့လို့ကျမတကြားအရသာအရမ်းမကြိုက်တဲ့အတွက်ကြောင့်မလို့ကျမကဒီမှာစက်သားမှုတော့မဟုတ်ဝတ်သားမှုအဲ့ဒါကိုတမင်စာစုံရဲ့လေးပုံတစ်ပုံခန့်ကျမထည့်ပြီးတော့ရောပြီးတော့သုံးပါတယ်။ဒါကတော့ငြူတီမှုံပါရှင်။ငြူတီမှုံကအဆက်စားနိုင်အဆားနိုင်တဲ့လောက်ထည့်ပါကျမကတစုံခွဲလောက်ပဲထည့်ပါတယ်ရှင်။အဆက်မစားနိုင်ဆိုရင် short ထည့်ပါရှင်။ပြီးတော့ဒါကရိုးရိုးရည်ပါရှင်။ထမင်းစားစွန်းနဲ့ခုနှစ်စွန်းခန့်ရှိပါတယ်။စပြီးတော့မီးဖွင့်ပြီးတော့ပွက်ပွက်ဆူရင်ကျမတည်ပါမရှင်။တည်နေတဲ့ချိန်မှာဒီ sauce လေးကလုံးဝသတ်မှတ်သွားရင်စွန်းလေးနဲ့မှွေပေးရမှာဖြစ်ပါတယ်ရှင်။ဒီပုံစံဒီအနေအထားဒီ ratio က3ဘွဲ့ရနေ4ဘွဲ့အထိပြင်လို့ရပါတယ်။ကျမစပြီးတော့ဒီမှာကွေ့တီယိုဘက်ကိုစပြီးပြုတ်ရံအတွက်အိုရင်းကိုစီလေးထည့်တယ်စားလေးနှင်းငယ်ထည့်ပြီးတော့ကွေ့တီယိုဘက်ကိုကျမဒီမှာပြုတ်ပါမယ်ဆစ်လက်ကိုအသုံးပြုတာဖြစ်ပါတယ်ရှင်အဲအမားတို့ဗတ်မီလည်းရပါတယ်ဆင်ရံလည်းရပါတယ်ဆင်ရံကတော့ပြုတ်ဆရာမလို့ရေငွေ့နည်းနည်းပြရင်ဆင်ရံရင်ရတယ်ဗတ်မီကတော့ပြုတ်ရတယ်ပြီးတော့ဒါကတော့ငါးသားလုံးလေးတွေပါကျက်သမြူစီချက်ကမပါမဖြစ်လိုအပ်ပါတယ်ရှင်ကိုတီတို့တော့မှကျက်သမြူစီချက်အသားလုံးဒါတွေကမဖြစ်မနေပါရတယ်နောက်တစ်ခုကကြတော့ကျမတို့ပဲပင်မောက်ထွာငေါလို့ခေါ်တာပေါ့နော်ပဲပင်မောက်ထည့်တယ်ပြီးတော့ကျမကဒါကရှမ်းနန်နန်လေးပါအနေငယ်ညှက်ထည့်တယ်ရှမ်းနန်နန်နဲ့အတူကျမသွန်းဟောင်းလို့ခေါ်တဲ့ spring onion မြန်မာအခေါ်ဝါရောကျက်သမြူဖြစ်ပါတယ်ဒါပါရောပြီးတော့ထည့်ပြီးတော့ညှက်ပြီးတော့ထည့်ပါတယ်ရှင်နောက်တစ်ခုကကြတော့ထွာငေါလို့ခေါ်တယ်ဒီမှာပဲပင်မောက်ရှင် bean sprout ပေါ့နော်ဒါကိုကျွန်မထည့်ပါတယ်ရှင်ဟိုဟာကတော့ fish ball လည်းရတယ် pork ball လည်းရတယ် chicken ball လည်းရတယ်ပြီးတော့ကျွန်မရဲ့ sauce ကိုကျွန်မအကုန်လုံးထည့်လိုက်ပါတယ်ဘာလို့လဲဆိုတော့ကကျွန်မရဲ့ကိုယ့်တီဘက်ကမနေပါဘူးရှင်အများကြီးပါ၄ဘွဲလောက်အထိကိုရပါတယ်ဒါကြောင့်လို့ကျွန်မထည့်လိုက်ပါတယ်ဒီမှာဆိုရင်ထည့်ပြီးတော့အနေကောဇွန်းနဲ့မှွေလဲရတယ်လက်နဲ့မှွေလဲရတယ်เนาะဒီနေ့ကျမအားရပါရလက်နဲ့နေပလိုက်ပါတယ်ရှင်ဝတ်တီယိုတော့ကဘာနဲ့တွဲစားလို့ကောင်းလဲဆိုတော့ဝက်ခေါကြုံနဲ့တွဲစားလို့ကောင်းတယ်ငါရီကုံကြုံနဲ့တွဲစားလို့ကောင်းတယ်အပေါ်နေပြီးတော့ကျမကကြံနဲ့ကျက်သွန်မိန်နဲ့ရှမ်းနန်နန်လေးတွေကိုလိုင်းညှက်ပြီးတော့ထည့်လိုက်ပါတယ်ရှင်အမတို့ကဒီမှာကြိုက်နေတတ်တယ်ဆိုရင်တော့မြေဘဲတောင်ထည့်ပြီးတော့တုံနိုင်ပါတယ်ကျမကတော့ဒီအတော့မှာမြေဘဲတောင်မထည့်တာပါအောင်ရှင်လိုက်လို့စားကြည့်ပါရှင်လွယ်ကူပါတယ် sauce ကလည်းကိုယ်တိုင်ဆက်ပြီးတော့ပြုလုပ်နိုင်ပါတယ် thank you ပါ